အားလုံးပဲမင်္ဂလာပါဗျာကျွန်တော်ဒီပုံလေးကိုဆွဲမယ်ဒီပုံဆွဲမယ်ဆိုရင်ကျွန်တော်ဘယ်ဟာတွေအရင်ဆွဲမလဲပေါ့ကျွန်တော်ကတော့ဒီအောက်ပန်းကိုအရင်ဒီအောက်ပန်းပုံစံလေးကိုအရင်ဆွဲလိုက်မယ်ပေါ့ဒီကောင်ဒီအကွေးလေးရဲ့အောက်ကစဝိုင်းပုံစံလေးဆွဲမယ်အဲ့တော့ကျွန်တော်တို့ဒီဘက်ကို view ကတော့ဒီ view ကိုကြည့်လိုက်မယ်ဒါဆိုရင်စဝိုင်းက56ရဲ့30နဲ့ diameter 56 30နဲ့2ဝိုင်းရင်ဝိုင်းမယ်ဝိုင်းပြီးရင်အပေါ်ကစနစ်တက်တယ်အပေါ်ကစနစ်တက်တယ်အကျယ်က50ရှိ56 30နဲ့နောက်ကျွန်တော်တို့ right plane ယူလိုက်တယ် view scale ခေါ်လိုက်တယ်စဝိုင်း2ဝိုင်းရင်ဝိုင်းလိုက်တယ် sorry တော့ smart dimension ကိုယူလိုက်မယ်ယူပြီးဒီကောင်က32အပြင်56 32ရ56နှစ်ခုရပြီအပေါ်က50ဆိုကျွန်တော်တို့ဒီ corner rectangle နဲ့ဝိုင်းလိုက်လဲရပြီစားမရှိဘူး corner rectangle ကိုယူလိုက်တယ်ယူပြီးရင်ရပြီဆိုကျွန်တော်ဒီ point နဲ့ဒီ center နဲ့ကို coincident လုပ်ပြီးလိုက်မယ်ပေါ့ဒါမှမဟုတ်အပြင်ဒီကောင်ကတော့ဒီကောင်ရဲ့ GR ဘယ်လောက်ရှိရဲဆိုရင် smart dimension ကိုယူမယ်ဒီကောင်ဘယ်လောက်လဲဆိုတော့50 50ဒီလောက်ရပြီတော့ဒီ line လေးကိုကျတော့construction line လို့ပြီးလိုက်လို့ရတယ်အပြင်ကျွန်တော်တို့50ရပြီအမြင့်ကကျတော့ဒီစောင်းရဲ့ထိပ်ကနေပြီးတော့12ဆိုတော့ကျွန်တော်တို့ဒီထိပ်ပဲအဲ့တော့ကျွန်တော်တို့ smart dimension ယူတယ်ဒီကောင်နှိပ်တယ်နှိပ်ပြီးကျွန်တော်8ကီလိုနှိပ်ထားပြီးဒီစောင်းလေးကိုထိလိုက်ရင်ရပါပြီအဲ့ဒါဆိုရင်ဒီကောင်က12အဲ့ပြီးနောက်တစ်ခုကအလဲကြောက်အောင်လို့ကျွန်တော်တို့ဒီကောင်ရဲ့ဒီအမှတ်နဲ့ဒီ original point တွေကို vertical ထားပြီးလိုက်တယ် vertical ဖြစ်သွားပြီဆိုရင်ကျွန်တော်တို့ twin ဖြတ်မယ်မလို့တဲ့ပိုင်းနေကျွန်တော်တို့မလို့ဘယ်ပိုင်းနေလဲဒီပိုင်းမလို့တော့ဆိုမလို့တော့တဲ့ပိုင်းကိုဖြတ်လိုက်ဟုတ်အဲ့ဆိုရင်ဒီပုံလေးရပြီဆိုကျွန်တော်တို့ x2 ပြည့်မယ် x2 ပြည့်မှာဘယ်လောက်ပြည့်မလဲဆိုတော့ x2 ပုတ်ပြည့်သွားမယ်တစ်ချောက်ကဘယ်လောက်ရှိတော့ဆိုတော့18နှစ်ခါရဲ့34ရဲ့အဲ့တော့36အပေါင်း34ပေါ့36အပေါင်း34အဲ့ဘက်ကိုပြင်လာတော့ကျွန်တော်နောက်ပြန်ရှင်းမယ် mid plane နဲ့ပဲပြစ်လိုက်မယ်ဘာတွေပြစ်မလဲဆိုတော့ဒီကောင်ရဲ့အဲ့ပြီးရင်ကျွန်တော်ဒီအပေါ်အပိုင်းလေးပေါ့အပေါ်အကောင်လေးကြတော့ဘယ်လောက်ပြစ်မလဲဆိုရင်ကျွန်တော်တစ်ချက်ကြည့်လိုက်တော့အပေါ်အကောင်ပြစ်ထားတာကကြတော့14စီဒီဘက်14ဟိုဘက်14 28ရဲ့34ရဲ့ပေါင်းအောင်ပါဒီကြတော့28ရဲ့34ရဲ့ပြောင်းပေါင်းပါဆို extrude ပေါ်ပြီးဟုတ်ဒီကောင်ဆက်လက်မှတ်မယ်ဆက်လက်မှတ်ပြီး extrude ပေါ်ပြီးတော့သွားမယ်ဒီကောင်ဆက်လက်မှတ်မယ်28ပေါင်း34သူ့ကိုလည်းကျွန်တော်တို့ mid plane ထားပြီးမယ်အဲ့ဒါဒီလိုပုံစံလေးရတယ်အဲ့ဒီကျမှကျွန်တော်တို့ front plane ကိုယူလိုက်မယ် front plane sketch နာမည်တူယူပြီးကျွန်တော်တို့ဘယ်လောက်ဖြတ်ရှာဘယ်နားနေဖြတ်ရှာမလဲဆိုတော့အပေါ်ကနေ12ခွာပြီးတော့ဖြတ်ရှာမယ်12 34ပေါ့အဲ့ဒါကျွန်တော်တို့ကဒီ corner rectangle ခုနလိုပဲတစ်ခုဆွဲလိုက်မယ်ဒီအောက်ကနေပြီးတော့ပဲယူလိုက်မယ်ဒါဆိုရင်ဒီကောင်ကတော့ကျွန်တော်တို့34 smart dimension ကိုယူမယ်ဒီကောင်က34ပြီးတော့ကျွန်တော်တို့ဒီကောင်နဲ့ပေါ်ပိုင်းတွေက12ပြီးရင်ကျွန်တော်တို့ဒီ mid point လေးနဲ့ဒီ original point နဲ့ကျွန်တော်တို့ vertical ပါလို့ပေးလိုက်မယ်ဒါဆိုရင်အဲ့ဒါကိုမှကျွန်တော်တို့က sorry တော့ extrude gap ပေါ့ extrude gap ဖြတ်ရှာမယ် through output နှစ်ဖက်လုံးဖြတ်ရှာမယ်ဒါဆိုရင် isometric view နဲ့ကြည့်လိုက်ဒါဆိုရင်ကျွန်တော်တို့အောက်ပိုင်းဒီကောင်ဒီနာပုံရဲ့ဒီအောက်ကဒီတစ်ပိုင်းပုံစံလေးရောရသွားပြီဆိုကျွန်တော်တို့အပေါ်ဆက်တက်မယ်အပေါ်ဆက်မတက်ခင်ဘာလေးရင်ဆွဲလို့ဆိုရင်ကျွန်တော်တို့ဒီစဝိုင်းလေး2ဝိုင်းအရင်ဆွဲခဲ့လိုက်မယ်စဝိုင်းလေး2ဝိုင်းကဘယ်လောက်ရှိလဲဆိုတော့25ရယ်50ရယ်အထူက25ရယ်50ရယ်အထူကကျတော့ဒီဘက်ကိုပြည့်တယ်
Ado channel 25ရေ50ရေနောက်ဝိုင်းအရင်ဆွဲလိုက်မယ် right plane use cut normal to circle ပြန်ကောင်50ပြန်ကောင်50အတွင်းကောင်က25ပြီးကြရင်သူကဒီကောင်ကနေပြီးတော့ဒီစာဖေးကနေဒီဘက်ကတော့14ပြစ်တယ်ဒီစာဖေးကနေပြီးတော့ရှက်ပြန်ကြည့်လိုက်အောင်မယ်ဆိုတော့ကျွန်တော်ဒီမှာပေါ့ဒီကောင်ဆိုရင်သူ့ရဲ့အထူက18ရှိတာဒီကောင်46သူကစဝိုင်းက46ပြစ်ထားတယ်မတော်ပြူကြည့်လိုက်လဲရတော်ပြူဆိုရင်ဒီပုံမှာဒီဘက်ချမ်းတော့ဒီဘက်ချမ်းကနယ်လီပဲမဖြစ်နေစုပုံက46feature တွေက extruded board isometric နောက်တော့ကအဲ့ဘက်ကိုမသွားဘူးဒီဘက်ကို mid plane ပဲလောလောဆယ် mid plane ပဲအရင်ထားလိုက်အဲ့ချိန်မှာဒီကောင်ကအလေတက်တက်နဲ့ဆွဲမယ်ဘယ်လောက်နဲ့ဆိုတော့50 18sorry right plane use cut normal to smart dimension 50 combat identity twin set here mid plane okay ဒီလို mid plane ရပါတယ်အဲ့ကောင်ဒီကောင်ကကျွန်တော်ဒီကောင်လေးပေါ့ဒီကောင်လေးဆိုဒီမျက်နှာပြင်နဲ့ဒီကောင်လေးက3 mili ပဲရှိရဒီကောင်ကတော့အလက်တက်မှာရှိရအဲ့3 mili ဆိုခုနပုံပြန်ပြင်မယ်ပေါ့ဒီကောင်ပေါ့3 mili ပဲရှိရောဒီကောင်46တော့46ဒါပေမဲ့3 mili ပဲရှိတော့ကျွန်တော်62တောင်ပြည့်46ပဲမဲ့ကျွန်တော်ဒါပဲပြန်ရမှာဆိုတော့ဒါလည်းချင်းဒီ plane ထားတော့ blind 3 mili ဆိုတော့18ဆိုတော့ဒီကုန်းနာအထူက18ဆိုတော့9ရဲ့3ရဲ့ပေါင်းတော့9ပေါင်း3ဆိုတော့12ပဲဒီဘက်ကို12လာမယ်ဒါလည်းရှင်2
range ရှင်းတူက46 minus စနစ်ခုနစနစ်ကိုနှုတ်လိုက်34 okay ဒီလိုပုံစံလေးရိုက်ပြီးတော့မှကျွန်တော်တို့ဒီရပြီဆိုကျွန်တော်ဒီအလေကို plane တစ်ခုဖန်တီးလိုက်မယ် plane ဒီကောင်နဲ့ချားပေါ့ plane အဲ့ဒါ plane တစ်ခုရတယ်ဘာလို့ဖန်တီးရတာလဲဆိုကျွန်တော်ဒီကောင်ဒီအဆောင်လေးကိုဆွဲချင်တယ်ဒီကောင်ဘယ်လောက်ရှိလဲဆိုတော့36ရှိရယ်36ရှိပြီးတော့စင်တာကနေဘယ်လောက်กว่าဝေးလဲဒီကနေဒီထိဘယ်လောက်กว่าဝေးလဲဆိုတာလေးတော့လိုသေးတယ်ကျွန်တော်အဲ့ဆိုရင်36ရဲ့15ရဲ့ပြင်ဆွဲလိုက်မယ်ဒီ plane ကိုစကတ်ခေါ်မယ် normal တူယူမယ်ပြီးရင်ခုနလိုပဲ rectangle လေးတစ်ခုဆွဲလိုက်မယ် corner rectangle လေးတစ်ခုဆွဲလိုက်မယ် circle တစ်ခုဝိုင်းလိုက်မယ်အတွင်းမှာတစ်ခုထောက်ဝိုင်းထားမယ်ဘယ်လောက်လဲဆိုတော့သူက15အတွင်းက15အပြင်က3615ဒီ center point နဲ့ဒီကောင်ကconstruction line ဆွဲလိုက်လေရတယ်ဆွဲပြီးဒီကောင်ကိုကျွန်တော်တို့ကဒီလိုထားပြီးလိုက်ပြီးပြီကျွန်တော်ဒီလောက်ရသွားပြီဆိုရင်အဲကြမှာမလိုတဲ့အပိုင်းတွေဖြစ်မှာဒီကောင်ကိုဖြတ်ရှင်လိုက်ရ construction line ပြီးခဲ့လိုက်ရပြတ် twin ဆိုပြီးဒီကောင်ကိုဖြတ်ရှာဒီကောင်လည်းတစ်ခါဖြတ်ရှင်လည်းဖြတ်ခဲ့လို့ရတယ်ကျွန်တော်အကွာဝေးပေါ့ဒီကောင်ကနေပြီးတော့ဒီကောင်လေးကို smart dimension ယူပြီးတော့ဒီကောင်နဲ့အကွာဝေးလေးရှိတယ်ကျွန်တော်100ပဲထားလိုက်မယ်100အဲ့ပြင်ကျွန်တော်ဒီ2 point ဒီစဝိုင်းဒီကောင်လေးကိုတန်းကျပ်ပါလို့ပြောလိုက်မယ်ဒီကောင်လေးဒါကြောင့်ကျွန်တော် dimension line ပါသွားလို့အဲ့တော့နှစ်ခုချင်းတွေ control လေးဖိပြီးတော့နှိပ်လိုက်တန်းကျပ်လို့ပြီးလိုက်ဒါဆို fully တစ်ပိုင်းဖြစ်သွားတယ်အဲ့ချိန်ကျမှကျွန်တော်တို့က extruder bobby နဲ့ပြင်မယ်ဘယ်လိုလဲဆိုတော့ကျွန်တော် mid plane သူကဘယ်လောက်လဲဆိုတော့18ကျွန်တော်ဒီပုံစံလေးထိရတယ်အဲ့ဆိုရင်ဒီဘက်ကစဝိုင်းကိုကြည့်မယ်ဒီဘက်ကဒီစဝိုင်းပုံစံလေးနဲ့ဒီအတုံလေးတော့ကျွန်တော်ဆွဲဖို့ကြံသေးတယ်အဲ့တော့အဲ့ကောင်ကိုတစ်ချက်ကြည့်လိုက်မယ်ဆိုဘယ်လောက်လဲဆိုတော့စဝိုင်းကတော့ခုနတည်းအတိုင်းပဲ15ရဲ့36ရဲ့ပဲဒီဘက်အခြေလေးကဘယ်လောက်ရှိမလဲဆိုတော့စင်တာကနေပြီးတော့30ထိရှိမယ်စင်တာကနေပြီးတော့30ထိရှိမယ်ဆိုတော့ဒီဘက်အဲ့တော့ခုန plane ကိုယူခဲ့လို့ရတယ် plane number 2 number identity ယူလိုက်မယ်ဒီကောင်လည်းဆက်လက်မှတ်ပြီးတော့ sorry ဆက်လက်မှတ်ပြီးကျွန်တော် convert identity ဆိုယူလို့ရတယ်ပြီးရင်ကျွန်တော်ဘာကြံဘလူး software ကဘယ်လောက်လဲဆိုတော့အပြည့်ကို15 18 15 30ရဲ့18ရဲ့ပေါင်းအောင်ဒီကောင်မျိုးချင်းနဲ့ delete ဖြစ်လိုက် delete ဖြစ်ပြီးမှအသစ်ဆွဲလိုက်လို့ရတယ်
အဲ့ဒါဒီကောင်နဲ့တန်းကျန်လို့ပေးလိုက်ရပြီဆိုရင်နော်ကျွန်တော်တို့ extrude ball နဲ့ပြည့်မယ် mid plane ထားမယ်30ပေါင်18ပေါ့ okay ပေးလိုက်မယ်အဲ့ဒါဒီလိုပုံစံရလာအဲ့ကြမှာကျွန်တော်တို့ခုနကြံတဲ့ဒီ4000တုံးပုံစံလေးရလဲဆွဲပွဲကြံသေးတယ်ကြံသေးတော့အကောင်ဘယ်လောက်လဲဆိုတော့30ခွာမယ်30ခွာပြီးအကျေကဘယ်လောက်ရှိလဲဆိုတော့စနစ်နှစ်ခါရယ်စနစ်ဒီကနေဒီရဲ့စနစ်ဒီကနေဒီရဲ့စနစ်ရယ်18စနစ်ပေါ့အဲ့စနစ်နှစ်ခါ24အပေါင်း18ဖြစ်အောင်အဲ့ကျွန်တော်ဒီခုနဒီ plane ကိုပဲနေယူစကတ်ခေါ်မယ် normal တူယူမယ်ဒီဝဲယူလိုက်ဒီခေါင်းရအကွာဝေးကဘယ်လောက်လဲကွာဝေးကဘယ်လောက်လဲကျ30ကျွန်တော်ဒီကောင်လေးကို convert အတက်ပြီးလုပ်လိုက်မယ်အလုပ်တဲ့ပိုင်းတွေထင်းဖြတ်မယ်ဒီကောင်မလို့ဒီဘက်ပိုင်းမလို့ဒါဆိုရင်အဲ့ဒါရပြီဆိုကျွန်တော်တို့က h2 ပြည့်မယ်ဘယ်တော့ပြည့်မလဲဆို mid plane ကိုပဲ12အပေါင်း18ဒီမှာတွေ့တဲ့အတိုင်းပဲ okay နော်အဲ့ဒါရင်ဒီပုံစံလေးရသွားပြီအဲ့ချိန်ကျမှကျွန်တော်တို့ဘယ်လိုအပေါ်ကနေပြီးတော့ခွဲလိုက်တဲ့ဟာလေးကဘယ်လောက်လဲဆိုတော့18အဲ့ကျွန်တော်ဒီပေါ်မှာယူလိုက်တယ်စကတ်ဒီ corner rectangle ပဲယူမယ်18လို့ထားလိုက်မယ်ဒီကြတော့ဒီ line နဲ့ကိုလီနီယာထားလိုက်တယ်အပြင်ဒီကောင်နဲ့ဒီစားခဲ့အပြင်က line နဲ့အကောင်လည်းကိုလီနီယာပဲအဲ့လိုမှမထားခြင်းဆိုလို့ကျွန်တော် dimension တက်လို့ရတယ်ဆောင်းဝိုင်းရဲ့ dimension နဲ့တူတူပဲဆို36စမတ် dimension 36ပြီးကြရင်ကျွန်တော်တို့ဒီကောင်နဲ့ကကိုလီနီယာပါလို့ပြောလိုက်လေရအပြင်ကျွန်တော်တို့က extrude ကတ်နဲ့ဖြတ်မယ်ဘယ်လိုဖြတ်မလဲ through all ပေါက်ဖြတ်ချလိုက်တယ်ဒါပြင်ကျွန်တော်တို့ဆွဲခြင်းတဲ့ပုံစံလေးရှာနေပြီပေါ့ဗျာဒီပလေးကိုမမြင်ချင်းပလေးကိုဆက်လက်မှတ်တယ် highlight တယ်ဒါလည်းရသွားပြီကျွန်တော်တို့ဒီမှာ color ဖြည့်ခြင်းကိုကြိုက်တဲ့အရာပေါ့ဟိုဘယ်အဝါရောင်ကြိုက်အဝါရောင်လေးတင်လိုက်တယ် body လားပတ်ဖို့ဆိုတော့ပေးလိုက်တယ်လို့ပုံတယ်အားလုံးကျေးဇူးတင်ပါတယ်ဗျာ